သနာတော်နှစ်2562နှစ်ကောသသက္ကရ1380ပြည့်နှစ်နောင်တကုလဆန်းရှိရ2019ခုနှစ်ဧပြီလ12ရက်မန္တလေးဒေသကြီးပြုံးတွင်ခရိုင်ပြုံးတွင်မြို့နယ်အောင်ချမ်းသာရွာဓမ္မသာယသာသနာစင်တာကျောင်း၌ဓမ္မရတိမဟာဓမ္မသဘာဓမ္မယုံကျောင်းတော်ကြီးတွင်ဆင်းခြင်းမှပြုလုပ်အပ်သည်ရှမ်းကုန်မြို့ဖခင်ကြီးဦးလာမြင့်မိခင်ကြီးတော်ရင်နုအကိုဦးမြင့်တန်းဦးမြင့်စိုးတို့ကိုယေစု၍ကျိုင်းသူအကိုမများကိုအမှုထားလျက်တောတတမိသားစုဤမြမနှစ်သက်ကုသကြအထုဓမ္မသဘင်အခန္ဓာ၌ဟောကြားအပ်သောစိတ်ကိုအောင်းနိုင်သူအကြောင်းတရားဒေသနာတော်စိတ်ကိုအောင်းနိုင်သူလို့ပြောဆိုရမယ့်ပုဂ္ဂိုလ်ဟာမြတ်စွာဘုရားပဲဖြစ်တယ်ပေါ့ဘဂဝါဆိုတဲ့ခုံတော်ရဲ့မှာဣတရိယဆိုတဲ့ခုနတော့ကဘန္နကကြီးရွတ်တဲ့ထဲမဲ့ကြားလိုက်ကြားလိုက်မယ်အဲ့ဒီမှာဣတရိယဘုံတော်ဆိုတာစိတ်ကိုပိုင်နိုင်တယ်ကိုယ်စိတ်ကိုနိုင်တာပေါ့လူတွေကကိုယ်စိတ်ကိုမနိုင်ကြဘူးလို့တူတူအဓိပ္ပာယ်ရတယ်ကိုယ်စိတ်ကိုနိုင်လို့ရှိရင်ယန္တာဖြစ်တယ်ဖရာယန္တာဖြစ်သွားအဲ့ဒီတည်းမဲ့စိတ်ကိုအနိုင်ဆုံးအောင်းနိုင်မှုရဆုံးပုဂ္ဂိုလ်ကတော့မြတ်စွာဘုရားပဲဖြစ်တယ်ဒါကြောင့်မို့မြတ်စွာဘုရားကိုဘဂဝါဘုံတော်6ပါးလေဣတရိယဓမ္မယတာသီရိကမ္မပယတလို့ဆိုရဲဘုံ6ပါးထဲမှာအစိုးရတယ်ဆိုတာဘာကိုအစိုးရတာတုံးဆိုကိုယ်စိတ်ကိုအစိုးရတာလောကလူတွေကသူများကိုအုပ်ချုပ်ဖို့သူများကိုအစိုးရဖို့ဆိုတာတွေကတော့調査နေကြတာသူများကိုအစိုးရဖို့調査ကြတယ်တကယ်တော့အစိုးမရတာကိုယ်စိတ်ကိုအစိုးမရကိုယ်စိတ်ကိုစိုးမရလို့စိတ်ဖြစ်တဲ့နောက်လိုက်ပြီးတော့ပြောဆိုမှုတွေပြုလုပ်မှုတွေလုပ်တဲ့အခါမှာသူပြောဆိုမှုပြုလုပ်မှုကမမှန်ကန်တဲ့စိတ်ရဲ့ဥဆောင်မှုနောက်ဖြစ်ပေါ်သွားပြီးဆိုရင်ဆိုးကျိုးတွေကိုရရှိခံစားကြရတာဖြစ်တယ်ပေါ့ဒါမို့မြတ်စွာဘုရားရဲ့အဆုံးအမကစိတ်ကိုအဓိကပဋ္ဌာန်းထားပြီးတော့ဆုံးမတာပဲဖြစ်တယ်။ဘုရားဘာသာဝင်သူတော်စင်နေအနေနဲ့တခုတည်းသောကျင့်စဉ်ကိုပြောပါဆိုရင်ကိုယ်စိတ်ကိုထိမ့်သိမ့်ခြင်းပဲ။ဘုရားဘာသာရဲ့ကျင့်စဉ်ဟာဘာလို့ဆိုရင်ကိုယ်စိတ်ကိုထိမ့်သိမ့်ဆောင်ရှောင်းနိုင်ခြင်းဟာဘုရားဘာသာရဲ့အချက်ပဲ။ဒါကြောင့်မို့မြတ်စွာဘုရားကယန္တဘာကိုဆူဆုံးမတဲ့အခါမှာယန္တဘာဟာသိက္ခာပုဒ်ဒီလိုက်နာရမယ့်ကိုကျင့်တရားတွေမြာလွန်းနေဒါတွေကိုသူကုံထိုင်နိုင်မှာမဟုတ်ဘူးဆိုတော့မြတ်စွာဘုရားကအဲ့ဒါတွေအတွက်စိတ်မပူနဲ့ကိုယ်စိတ်လေးကိုထိမ့်သိမ့်နိုင်ရင်လားစိတ်တလုံးပဲထိမ့်သိမ့်ကျန်တဲ့သာထားစိတ်ကိုနိုင်လို့ရှင်အလုံးကိုနိုင်တော့မယ်ဆိုစိတ်ကိုထိမ့်လိုက်တာနဲ့ကျန်တဲ့ဟာတွေကအကုန်လုံးထိမ့်သိမ့်ပြီးသားဖြစ်သွားတယ်အဲ့တော့စိတ်ကိုမထိမ့်နိုင်ဘူးဆိုလို့ရှင်တော့ကျန်တဲ့လည်းမထိမ့်ဘူးပဲဖြစ်သွားတယ်နော်စိတ်ဆိုတာကမိမိတဏ္ဍာမှာဖြစ်တာမိမိကိုယ်တိုင်သာလင်သိတယ်ကျန်တဲ့ပုဂ္ဂိုလ်တွေသိနိုင်စွာမရှိသေးဘူးထို့သောသူစိတ်ကြောင့်ဖြစ်ပေါ်လာတဲ့ပြောဆိုလိုက်တဲ့စကားသံအမှုအရာပြုလုပ်လိုက်တဲ့အလုပ်ကိုချိန်ပြီးတော့မှသူ့ရဲ့စိတ်ကိုခံမှန်းပြီးတော့ပြောဆိုကြတာဖြစ်တယ်။ယဉ်ကျေးတဲ့စိတ်ကထွက်ပေါ်လာတဲ့အပြောဆိုဟာယဉ်ကျေးတဲ့စကားတွေဖြစ်တယ်။ရိုင်းဆိုင်တဲ့စိတ်ကဖြစ်ပေါ်လာတဲ့စကားလုံးတွေဟာရိုင်းဆိုင်တယ်။ယဉ်ကျေးတဲ့စိတ်နဲ့ပြုလုပ်တဲ့အလုပ်တွေဟာရှင်ကြီးတဲ့ပြုလုပ်မှုတွေလုပ်တာဖြစ်တယ်။ရိုင်းဆိုင်တဲ့စိတ်နဲ့ပြုလုပ်လို့ရှိရင်လည်းပဲ
Jangan ya sedih, lomio itu lucu lah. Kalau loga mah lu yang cium lu piore ayari ha, sehingga usah ni deh lu piore macam ni. Tuh si malu be, di yupiore si la, hansau ne si la lu. Tengah tak kau mesuruh si, yang cium ni dendaan si dole, yupiore si ne yang cium la la tu mau, kau cium deh si ne. Shouwe de se ne yin jay ra la sa tam le kwe cha di cha ma phit de bo. Shou shou po gu miya cha ro. Se da ka yang sa ni do le ve. Biyo su po man tan na ha. Le za ta biro yin jay yang sa biro ni ra le si. Da jya mo miya sa biya le te do ga. Se ne go so ma re. Kandaraka sore, Siyaji ka Vyasabhyahu Shafure. Kaushanenye dambandi yathira manauta. Shibhyare, Luriye Sainaloha Alonshuwate. Saite Shira Dhamyu, Pyora Dhamyu, Lota Dhamyu, Saite Shira Pompitadate Luriya. Pompitadhi Dvajau, Abhyamama Tralare, เพราะสุดเรื่องก็เล่าหนีพิลูเดเล่าดีฮะฮันซองปันซองเล่าดีอุปชลาดแต่เรื่องนี้จ้ารู้เล่ามาบูเร่สิเทศีระเป็นทวัลอะไรแบบนี้ดูเรื่องจ้ารู้สิเทศีระได้เป็นมันทวัลบูพาริลุงพระเจ้าโน้สดูเรื่องฮันซองเก่าเนี่ยปองฮันซองนั่นเด็กเลยท่าสิเรื่องนี้แล้วดูเรื่องก็จะเดินลุยไปเปล่า เอาด้านนักเรียนยืนดันบันไดยืดที่ดันประตูตรีสันนิการ์ล้อมยูเซนเนี่ยพิมพ์เซนเนี่ยตรูสิเทศีเร่ได้ไหมยิ่งไม่มาทัลลาร์เลยสิเทมาสีเร่ได้ตรูตันเท่าเดสิเทมาสีเร่ได้พิมพ์มุตัลลาร์เลยช่วยทาร์ตรูมาพิมพ์ลูกเอานุกันดาร์กัสเร่ เส้นด้านเดินเสียงก็ยศพยาวเสาดมยศพยาวเขาเดมันเนื้อสูบีตุสกาวทักขันเจ็บปีเท่าไรเอเรนลูเวงาเงาเสียใจมาเลยเวทีที่เป็นมิวรีป่าเดสกาลีสีเดตุวิสันนันติงาลันนันตะกุนันเนสาวุติดะมนุษย์ดาวุติดะราษฎรทวิสันนันตระนันตรอสุเรศกัลลุงเดีย ตัววิสานนั้นติงกันแล้วนะสิโต้คุยเองวิสุเรคุยดีเยอตันหาตัวสิยังได้ทรัพย์สิเดตีตาเลยตัวแก้ขั้นลุล่วยเลยตะกุนานี้สาววุติดังเงี้ยตันนี้อะไรไปยูชาวเนี่ยตัวยินเนี่ยมาสิเรได้พี่แม่ตันทรัพย์ละทรัพย์สิเดมันนึกถ้าวุติดัง ลูเรียตันนี่จะรอดทวีสานาตระนั้นคุยดังเหตุนี้เนี่ยมันดูเรื่องลูเรียยินเนี่ยมาสิ่งเดียวมิวพี่แม่ทัวร์ละรัตมิวรู้ทุกสูเรปุสับเออลูดาตระวารีฮะปู่พี่เราเข้าใจเส้นเลยเรื่องสุดเลยที่เป็นมิวเลเวพอสาวนาราสีก็ตาตรีท่าเสียเช็ดเนาะเอร่าเส้นเนี่ยบัดเดือดฮารีบอกก่อนเนาะ สิ่งนี้เป็นเด็ดยศพยาก็สิ่งกูที่ก้าวไปอยู่ยานีที่ดาวก้าวเรื่องสุสุมาราพี่เด้เอริมาสิ่งที่ตั้งกิเลสที่ทุกข์ที่ปฏิบัติเก่งขาดด้วยสิ่งที่มาเด็ดเมื่อก่อนเนี่ยสิ่งนี้ตัวเราเรียนรู้มูลนิบิสุรุษีเอริปุกุเย พี่ลูกมูเชนีเสียสิ่งละเมจูเซเชนีฮะก้าวมูมีอะไรลูกไม่เอาสู้กูไปมีอะไรลูกอยากไหมสรุปแล้วสิ่งนี้นั่นนี่วิสุรุษีก่อนอยู่ชั้นไหนอยากมีอะไรสิ่งสิ่งนี้นั่นนี่วิสุรุษีสู้กูไปมีอะไรอยากมาพี่เด้สิ่งที่วิธีที่ตุกติปฏิเกณฑ์ค่ะตุกติสุรเชนีก้าวเนี่ย
ဆေယုဖြောင်းနေပြီဆိုရင်ဒီပုဂ္ဂိုလ်ရဲ့အပြောစကားဒီပုဂ္ဂိုလ်ရဲ့လုပ်ရဟာလည်းပဲအကောင်းမဲ့မျောလင်းရမှာဖြစ်တယ်။ကောင်းတဲ့လုပ်တဲ့အတွက်ကြောင့်သူ့ရဲ့ဘဝနောက်ရေးဟာလည်းပဲအကောင်းဟုပဲမျောလင်းလို့ရမယ်တို့။ဝဋ်ထတုတ်တံမှာမြတ်စွာဘုရားဒီလိုဆုံးမခေါ်ကြားထားတာရှိတယ်။အဲ့တော့ဘုရားဘာသာဝင်သူတော်စင်နေနေနဲ့အကောင်းဆုံးဖြစ်အောင်ကျင့်ကြံကြိုးကိုအထောက်ဖ
နိုင်ရင်ကိလေသာအကုန်နိုင်တယ်လို့ရှေးကသူတော်စင်ကြီးတွေပြောခဲ့တဲ့စကားတွေမှာရှိတယ်ပေါ့စိတ်ကိုအောင်းနိုင်အောင်ယူအောင်းနိုင်အောင်ကြိုးစားကြရမှာဖြစ်တယ်စိတ်ကိုအောင်းနိုင်သွားတဲ့ပုဂ္ဂိုလ်တွေဟာယန္တာပုဂ္ဂိုလ်ပဲဖြစ်တယ်စိတ်ကိုမနိုင်သေးတဲ့ပုဂ္ဂိုလ်တွေကပုထုဇဉ်ပုဂ္ဂိုလ်တွေဖြစ်တယ်အထူးသဖြင့်ဘုရားဗုဒ္ဓဝင်သူတော်စင်များအနေနဲ့ကိုယ်စိတ်ကိုတတ်နိုင်သမျှရှင်ကြည်အောင်လိမ္မာအောင်ဖြူစင်အောင်ကြိုးစားအထောက်ကြာရမှာဖြစ်တယ်။ဘာကြောင့်လို့ဆိုရင်မြတ်စွာဘုရားကစိတ်ကိုအဓိကထားပြီးဟောရတာဖြစ်တယ်။ဒီနေရာမှာဒီသနာတော်နှစ်ပုဒ်ဆုံးမသွန်သင်ချက်နှစ်ရပ်ကိုတတိထားပြီးတော့မှတ်သားဖို့လိုအပ်တယ်။မြတ်စွာဘုရားကဓမ္မပဒမှာမနောပုပ္ပင်္ဂမတ္တမမနောတိဋ္ဌမနောမယတဘာဝတရားတွေတဘာဝတရားဆိုတာဖြစ်ပေါ်လာမဲ့အရာတွေကိုဆွလို့တယ်ပြောဆုံးမဲ့စကားပြုလုပ်မဲ့အလုပ်အဲ့ဒီတဘာဝတရားတွေကိုစိတ်ကဥဆောင်နေတယ်အရာရာစိတ်ကဥဆောင်နေတာကိုပြောတဲ့စကားလုံးကိုလည်းစိတ်ကဥဆောင်နေတာပဲဖြစ်တယ်။လုံးမဲ့လုံးကိုလည်းစိတ်ကဥဆောင်နေတာဖြစ်တယ်။ဥဆောင်ရုံတက်တက်လာလို့ဆိုမဟုတ်ဘူး။မနောတိထာစိတ်ကကိုကြီးမှုထားတယ်။စိတ်ကလွန်မှုချုပ်ကင်ထားတယ်ဆိုတဲ့အဓိပ္ပာယ်ရတယ်။မနောမယာပြောလိုက်တဲ့စကားပြုလုပ်လိုက်တဲ့အလုပ်တွေကိုစိတ်ကဖန်နေတာဖြစ်တယ်။ဒါကြောင့်စိတ်ဟာအမှန်မှအရေးကြီးတယ်လို့ဆိုလိုတဲ့အထိပဲ။အဲ့လိုအရေးကြီးတဲ့စိတ်ဟာအချိန်လေးတစ်ခုရပျက်စီးသွားပြီ။ဆိုပါစို့လောဘနဲ့တွဲလိုက်လို့စိတ်ဟာညှဉ်းနှံသွားတယ်။ဒေါသနဲ့တွဲလို့စိတ်ဟာညှဉ်းနှံသွားတယ်။မောဟဆိုတဲ့အမှန်မသိတာနဲ့တွဲလို့စိတ်ဟာညှဉ်းနှံသွားပြီဆိုလို့ရှိရင်ပြောဆိုတဲ့စကားပြုလုပ်တဲ့အလုပ်တွေဟာပြဒနာတက်မဲ့အရာတွေကြီးပဲဖြစ်ကုန်တယ်။ကောင်းကျိုးကိုမမြော်လင်းနိုင်တဲ့အရာမျိုးတွေကိုပဲပြောလိုက်မယ်။ကောင်းကျိုးကိုမမြော်လင်းနိုင်တဲ့အလုပ်တွေကိုပဲလုပ်လိုက်မယ်။ဒါကြောင့်မြတ်စွာဘုရားကမနတာစေပဒုဋ္ဌေနဘာတတိဝါကရောတိဝါတူရဲ့စိတ်ဓာတ်ပျက်စီးသွားတဲ့စိတ်ဓာတ်ပြုပြင်ဆုံးမရမှမဆုံးမပဲနဲ့ဆိုးကျင်နေဆိုးနေတဲ့စိတ်ဓာတ်နော်စိတ်ဆိုးစိတ်မိုက်နဲ့တခုပြောလိုက်မယ်ဆိုရင်လည်းအကောင်းမဖြစ်ဘူးလှုပ်လိုက်မယ်ဆိုရင်လည်းအကောင်းမဖြစ်ဘူးအကောင်းမဖြစ်ရုံနဲ့မဟုတ်ဘူးအဲ့ဒီပြုလို့မှုပြောဆိုမှုရဲ့နောက်မှာဒုက္ခတွေတတိတန်းကြီးဖြစ်ပေါ်လာလိမ့်မယ်တတော်နံဒုက္ခမနှွေးတည်တယ်ပြဿနာတွေနောက်ကစက်တိုက်လာဒါအဗိဓမ္မဟိုနေစဉ်ဘဝမှာတတိထားရမယ့်အချက်ပေါ့နော်တတိထားရမယ့်အချက်အပြောဆိုမတတ်လို့ပြဿနာတက်တာတွေလှုပ်တာကြိုင်တာမဟုတ်လို့ပြဿနာတက်တာတွေလူလောကမှာနေစင်နေမြမကြားခြင်းအဆုံးရှိနေတယ်ပေါ့အဲ့ဒါပါတော့ဆိုရင်စိတ်ကိုခြေခံလာတဲ့ဟာတွေပဲဖြစ်တယ်ပေါ့ကိုယ်စိတ်ရဲ့အနေအထားတစ်ခုကိုစဉ်းစဉ်သုံးသပ်မှုကင်းနေပြီဆိုလို့ရှင်ကိုယ်စိတ်ရဲ့သဘောဝါကိုထင်ထင်ရှားရှားသိနိုင်စွမ်းရှိမှာမဟုတ်မမှန်ကန်တဲ့စိတ်နဲ့ပြောဆိုလိုက်တဲ့စကားတဖက်သားကိုထိခိုက်နစ်နာသွားစေတယ်ကိုယ်ကိုလည်းထိခိုက်နစ်နာသွားစေမမမကန်တဲ့စိတ်ဓာတ်နဲ့တစုံတစ်ခုလုံးလိုက်ရင်တဖက်သားကိုထိခိုက်သွားစေတယ်ကိုယ်ကိုလည်းထိခိုက်သွားအကျိုးမဲ့ဆွေယုံမှုတွေဖြစ်ပေါ်စေပြီးပြဿနာတွေနောက်ကတတိကြီးပါလာတတ်တယ်ဆင်ငယ်ဆင်ငယ်ဒါစိတ်ကိုမထိန်လို့ဖြစ်တာလို့မြတ်စွာဘုရားဒီလိုဟောတာစက္ကံဝဝဟတောပဒံလဲမှာကတ်ထားတဲ့နွားကြီးသွားသည်မြတ်နောက်ကလှဲပင်းကြီးကလိမ့်လိုက်နေသလိုပဲ
Eri seiko matei nai ne bogo. Seiso seimai ne biolai de. Saga biolai de bogo. Seiso seimai ne lotaku lolai de bogo ye. Nau ma. Pyantanariya tadi jipala li me lutiru surepo. No. Ro pyantanasura. Pyeshiya me chati. Pyeshiya yungau. Dokari. Di. Tadi jilai bani. ဒီဘွားရင်ဒုက္ခမဟုတ်ဘူးနောင်ဘွားထီအောင်ဒုက္ခတွေဟာအကျိုးပေးပြီးတော့လိုက်နေမှာဖြစ်တယ်ဒါကြောင့်မြတ်စွာဘုရားရဲ့အဆုံးမှာစိတ်ကိုထိခါထားတယ်ဒါဖြင့်ကောင်းတဲ့ဘက်ကိုရောကြည့်လိုက်ရင်လည်းပဲစိတ်ကဥဆောင်တာနောက်ဒီသနာတော်ကြလူဟောတော်ဆိုမနတ္တာစိပဏံပတ္တနိနတခါတည်းရန်လူရဲ့စိတ်ဟာစိတ်ကောင်းနှလုံးကောင်းဆိုတာဖြစ်လာတယ် တော်ရသားပေါ်မှာငဲ့ညာတဲ့စိတ်မေတ္တာထားတဲ့စိတ်အကျိုးစီးပွားကိုလိုလာတဲ့စိတ်ဆိုတဲ့ဖြူစင်တဲ့စိတ်တက်လေးတွေတခါတည်းရန်တစ်ဖက်သားကိုကူညီခြင်းနဲ့စိတ်တွေအဲ့ဒါလို့စိတ်ကောင်းနှလုံးကောင်းလေးတွေဝင်လာပြီဆိုလို့ရှိရင်အဲ့ဒီစိတ်ကောင်းနှလုံးကောင်းနဲ့ပြောလိုက်တဲ့စကားလှုပ်လိုက်တဲ့အလုပ်ကြတော့ထို့သို့ပြုလို့မှုကြောင့်ပြောဆိုမှုကြောင့် နောက်ကတတိယကြီးစိတ်ချမ်းမြေ့ဝေရာတွေပဲဖြစ်ပေါ်လာတယ်ကိုလိုလိုက်တဲ့အလုပ်လေးတစ်ခုကြောင့်စိတ်ချမ်းမြေ့ဝေရာဖြစ်လာဥပမာတစ်ခုပဲစိတ်ကောင်းနှလုံးကောင်းလေးရှိလို့ကုသိုလ်ကောင်းမှုလေးလှုပ်လိုက်တယ်လူတယောက်ကိုကူညီလိုက်တယ်ဟောကူညီလိုက်လို့ဟိုတစ်ဖက်သားကကျေးဇူးတွေတင်ပြီးအချင်းချင်းမေတ္တာသက်ဝင်ပြီးတော့နောက်ဆုံးမှာဒီစိတ်ချမ်းသာဝေရာတွေဟာဆင်းငယ်ဆင်းငယ်ဖြစ
ยาสับยาโอเชโคไลเดบางยีจันสิบีบางลูกจินปูโซไลเดสุดเลยครับที่กุฎุเยสวันเนี่ยนั่นเนี่ยอะไรมาก็ตุกฤดูนี้ยาวตัวจ้าเลยสุดเลยสิเออเสกเอาหนีเดเชิงลีมาเปลี่ยวไลท์ทาวเวพิพิลูไลท์ทาวเวพิพิตุเยจูเซฮะเสกเชมีบุยยาเปลี่ยวชวนเชมวยบุยยาพอวัดคุ ชาชิสินายนับเชนุสายาวะอนุปายินีกูเนี่ยดูบ้านนี่เลยยิ่งยิ่งสุดละที่เนี่ยมาดูยิ่งลูกพ่อแม่ลูกยิ่งก็รู้กูเดี๋ยวมาต้องเว้นหน้ามาบุเมียป่าเลยสุดเลยที่เป็นเราไม่พิจารณาฉะนั้นดูเขาไปเลยยิ่งสุดละกูเนี่ยเมียป่าเลยสุดที่ยิ่งบอกเนาะที่สองตัวเมื่อสุดละสิ เดี๋ยวพูดเองเลยพูดสองไลน์เดี๋ยวเขาเอเยนเลยมวยเองเลยที่เลยพูดไม่รู้ก้าวเลยอย่าซาตานยาโก้เนี่ยดูดีกว่าบ้านเราเนี่ยเอเยนเลยกูชนะสิเรลูทรูสูรกูรู้แต่รู้เดียวกูเอเยนเป็นมาที่เป็นมาเอเยนมูบีรอเกาหลีกูพิบอสเซบีรอกาเวสองสาวปีลาเรลูทรูสูร พออีโร่เดี๋ยวนี้เด็กคู่ว่าลูลาพิเศษสุดละแต่เช่นนั้นสิ่งของนั่งลงเอาเนี่ยพิจารณาเกเรพิลูเกเรแต่เอากุดลูกขอนะเว้ยสิ่งของนั่งลงเอาเช็คกันพิโรพิจารณาเกเรกุดลูกเอาเว้ยเช่นเนี่ยที่ว่ามาลูชนะสุดละขันร้านนี่จ้าแต่ด่าเลยมีอะไรแต่ที่สันนี่เนี่ยนั่งจ้าจีไรเมื่อสุดลูชนะขันร้านนี่ละ เออลูกฉันน่ะดูเขายาบีโร่เส้นเดียบีก็ลูกฉันน่ะลูกยาเร่กูซาจันน่ะซาลูกยาเร่กูตัวจันน่ะตัวลูกยาโอ้ดริสันนี่จ้ารีคุยยี่รีเล่กงสงฉันน่ะสุระมันดามะเนบาร์กูมีมีเอามาชีเร่ดริสันนี่รีมันจีเน่ตัวยาดริสันนี่เอบัวกูจีไลเมสุยมีอะไรพี่แอนอันเดียรีเนจูนี่จ้าละมีอะไร เนาะพี่อันเดียร์เนี่ยเจ้าหนี้จ้าอันนั้นเจนทับเสียสัตว์เขาขยันเลยทริสันนี่ยันดูเยอะขนาดไหนมาเว้ยยันลงพิวพิโรตีส่งตัวจ้าเลยทริสันนี่เช่นนั้นแหละตีส่งเชียงขยันพิโรตีส่งตัวเลยทริสันนี่ยากจีเบ้งานเลยงานหมดเนาะงานงานเจนซ่าผ้าผ้าเจนซ่ามวยมวยเจนมิวซ่าลูทริสันนี่ฮะเอ็นยามิญญาคาริกา
အချင်းချင်းသတ်စာကြတယ်ဒုဗလာခါရီကအင်အားနေတဲ့တရိစ္ဆာန်ကိုအင်အားကြီးတဲ့တရိစ္ဆာန်ကသတ်ဖြတ်စားတော့တယ်ဆိုတော့အဲ့ဒီအချိန်နေမျိုးတွေကလူတွေမှာလွတ်နေတယ်ပေါ့နော်။ရာအဖြစ်လူတွေမှာအကာအကွယ်ဆောင်ရှောက်တည်ရှိသေးတယ်။သူတို့မှာတော့ကာဝယ်ဆောင်ရှောက်တဲ့မရှိဘူး။ဒါကကိုမြင်ရတဲ့တရိစ္ဆာန်ဘဝတွေချင်းဒီတဲ့ဆိုတာကိုကြည့်လိုက်မယ်ဆိုရင်ငရဲပဲ။ငရဲကြည့်လိုက်
Sayarukhari, Deliza Kaniyalu. Tadare, Chanadukhasura, Desema Mishinu, Nireya. Nisura, Mishivu, Ayasura, Chanadukha. Chanadukha, Loma Kinsene, Pongthana Miu, Ngayelu Khorabe. Eri Ngayema Suyeno. Diviya Mabyone, Takadiyan Dwa Kaide Solution, Deliza Kaita Kaniyala, no? Blau Sayarun, Dwa Kaita Liru, Na Kaita Rube, Blau Sayarun. Ngayejaro Dhiri Pu, Pintan. တလဲစားဆင်းရဲဒုက္ခတွေနဲ့ကြုံတွေ့နေရတာဖြစ်တယ်အဲ့ဒီဒုက္ခတွေတက်တာတဲ့လူဘုံလူဘဝရောက်ခဲ့တဲ့ဆိုတာစိတ်ကောင်းနှလုံးကောင်းလေးရှိတဲ့အချိန်မှာကုသိုလ်ကောင်းမှုလုပ်ခဲ့လို့အဲ့ဒီကုသိုလ်ကောင်းမှုရဲ့ချိုးဆက်ကိုရရှိတာလို့အဲ့တော့ငရဲဘုံရောက်သွားတဲ့ပုဂ္ဂိုလ်တွေကလည်းပဲစိတ်ကဥဆောင်တာပဲလူဘုံလူဘဝရောက်လာတဲ့ပုဂ္ဂိုလ်တွေကလည်းစိတ်ကဥဆောင်တာအဲ့တ
ောဆုံးမနိုင်ဘူးဆိုရင်ကိုယ့်ဘဝအနေထားဘယ်လိုရှိမလဲလောကလူတွေဟာတစ်ဖက်သားကိုဆုံးမဖို့လွယ်သလောက်ကိုယ့်စိတ်ကိုဆုံးမဖို့ကြတော့ခက်တယ်အဲ့ဒါကိုစကားတစ်လုံးနဲ့ပြောတဲ့အခါအတ္တဟိခိရတုတ္တမောကိုယ့်ကိုယ်ဆိုတာဆုံးမခဲ့ရကိုယ့်ကိုယ်ဆုံးမတယ်ဆိုတော့ဘယ်သူဆုံးမတာကိုယ့်စိတ်ကိုပြောတာကိုယ့်စိတ်ကိုဆုံးမဖို့အလုံးကိုခဲနေလို့သူပြောတယ်သူများကိုဆုံးမတာလွယ်တယ်ကိုယ့်စိတ်ကိုဆုံးမဖို့အမတမ်းခက်တယ်ဒါကြောင့်စိတ်ကိုအောင်းနိုင်သူဖြစ်ဖို့ရအတွက်ဘုရားဗဒသူတော်စင်တို့ရဲ့ချင်းစင်ဟာစိတ်ကိုဗဟုပြုပြီးတော့စိတ်ယဉ်ကျေးအောင်ပြုလုပ်ခြင်းပဲဖြစ်တယ်အဲ့တော့ကမ္မထာထုတ်တယ်ဆိုတဲ့အနိတာရကိုကြည့်မယ်ဆိုရင်မြတ်စွာဘုရားဟောထားတဲ့တည်းမဲ့သာကရိယာနုယောဂအဲ့တကယ်ကမ္မထာထုတ်တယ်ဆိုတာဘာလဲတတိနဲ့ပညာနဲ့ကိုယ်စိတ်ထဲမှာမကြာခဏဖြစ်ပေါ်လို့ရှိနေတဲ့လောဘဆိုတဲ့အငြိကြီးမကျေနပ်တဲ့ဒေါသဆိုတဲ့အငြိကြီးစိတ်ကိုစူးစီးလို့မရအောင်လွင့်ပြန်နေတဲ့ဥဒိစ္စနှလုံးမသားမယာဖြစ်တယ်ကုတ်ကုဆစိတ်ပူတယ်ဆိုတဲ့နောင်တပူပန်တယ်ဆိုတဲ့ကုတ်ကုဆကောင်းတဲ့အလုပ်ပေါ်မှာစိတ်အားတကြွမှုမရှိဘူးစိတ်တွန့်ဆုတ်တယ်ဆိုတော့ဌိနမိတ်္တကောင်းတဲ့အလုပ်ပေါ်မှာတန်မြောဝင်ပြီးရှေ့မတိုးနိုင်တဲ့ဝိသိကိစ္စာဆိုတော့ဒီစိတ်ရဲ့အညစ်အကြေးတွေကိုတတိနဲ့ဉာဏ်နဲ့အနိကချိရှုပြီးတော့ကိုယ်တဏ္ဍာမှာမဖြစ်အောင်ထိမ့်သိမ်းဆောက်ရှောက်နေတာကိုတရားအထုတ်တယ်လို့ခေါ်တယ်တရားအထုတ်တယ်ဆိုတဲ့သဘာဝကိုသိဖို့လိုတယ်ပေါ့ဒါမှမဟုတ်စာပေမှာဘယ်လိုဆိုတော့ဆိုတိဝတံစင်ကမေနနိသ္သာယအာဝရဏီယဟိဓမ္မေဟိစိတ်တံပရိသောတိတိဒီလိုဆိုတာနေ့ခါမှာတဲ့ထိုင်လိုက်ဈဉံရှောင်းလိုက်ကိုယ်ရင်နဲ့နှလုံးထဲမှာကုသတရားကိုစုပ်ပိတ်တတ်တဲ့အငြိအကျေးတွေကရှင်းထုတ်နေတာအဲ့ဒါတရားအထုတ်တာပဲနော်အဲ့ဒါတရားအထုတ်တယ်ဆိုတာကိုယ်ရင်နဲ့နှလုံးထဲမှာလောဘဝင်လာရင်ရှင်းထုတ်လိုက်သောတာဝင်လာရင်ရှင်းထုတ်လိုက်တခြားကိလေသာတွေဝင်လာလို့ရှင်နဲ့ရှင်းထုတ်လိုက်အဲ့တော့ဒီနေရာမှာစိတ်ရဲ့အငြိအကျေးကဘာတွေလဲဆိုတာသိဖို့လိုတယ်ပေါ့တရားထုတ်ပြီးဆိုရင်စိတ်ရဲ့အငြိအကျေးတွေကိုဘာရှင်းရမလဲအဝတ်အစားတန်ရှင်းမှုရအတွက်ကြတော့လူတွေကကိုအဝတ်မှာဘာတွေပေးနေတယ်ဆိုတာသိချင်တယ်အဲ့လိုသိတယ်လို့ကိုယ်စိတ်မှာဘာတွေပေးနေတယ်ဘာတွေကညှဉ်းနှောင်းနေတယ်ဆိုတော့သိဖို့စိတ်တနုပတနာ contemplations of consciousness ကိုယ်စိတ်လေးကို contemplation contemplate လောက်ရမယ်လို့ဆိုလို့
ကိုယ်နဲ့မလိုက်လို့တယ်ဆိုတာစိတ်ကိုအနီးကစောင့်ချက်ကြည့်တာပဲကိုယ်စိတ်ထဲမှာဘာတွေအဖြစ်များလဲဖြစ်နေတဲ့စိတ်ဟာလောဘကဥဆောင်ပြီးဖြစ်နေတာလားဒေါသတွေဥဆောင်ပြီးတော့ဖြစ်နေတာလားမောဟတွေနဲ့ဥဆောင်ပြီးတော့ဖြစ်နေတာလားမမနာတွေကဥဆောင်နေတာလားမနာလိုစိတ်တွေဝင်နေတာလားဝန်ဒိုစိတ်တွေဝင်နေတာလားဆိုတဲ့ကိုယ်စိတ်ရဲ့အခြေအနေကိုစဉ်းစားမပြတ်ဆင်ញင်သုံးသပ်ရမှာဖြစ်တယ်အဲ့ဒါကိုစိတ်တ ानु ဘသနာလို့ခေါ်တယ်စိတ်တ ानु ဘသနာဆိုတာကိုယ်စိတ်ကိုစောင့်ကြည့်ခြင်းပဲဖြစ်တယ်စောင့်ကြည့်ရင်ဖြစ်လာတဲ့အနေအထားတွေကိုမဖြစ်မကောင်းတဲ့အငြိအကျေးဆိုရင်ထိမ့်သိဆော့ရှောက်ကောင်းတာဆိုလို့ရှိရင်တော့တိုးပွားအောင်ကြိုးစားအထောက်ဆိုပါစို့နှစ်သက်စရာအာယုန်နဲ့တွေ့လို့လူချင်းစိတ်တွေလောဘတွေလွှမ်းမိုးလာတယ်ဆိုရင်ဒါလောဘဟာစိတ်ရဲ့အငြိအကျေးပဲအဲ့ဒီလောဘကိုဘာနဲ့ဖယ်ရှားမလဲလို့ဆိုအလောဘလို့ခေါ်တဲ့စွန့်လွတ်နိုင်တာနဲ့ဖယ်ရှားပြရမယ်သူအလောဘဖြစ်လိုက်လို့ရှိရင်ရာယူသိမ့်ပိုက်ခြင်းနဲ့စိတ်ဟာပျောက်သွားပြီးတော့စွန့်လွတ်နိုင်တဲ့သဘောတရားတွေပေါ်လာတယ်အလောဘအဲ့ဒီအလောဘနဲ့လောဘကိုရှင်းထုတ်ရနောက်တစ်ခါကိုယ်စိတ်ဟာမကြည်မနှက်ဖြစ်နေတဲ့ဒေါသအလိုမကျဖြစ်နေတဲ့ဒေါသတွေလွှမ်းမိုးနေပြီဆိုလို့ရှင်အဲ့ဒီတစုံတစ်ခုကြောင့်အလိုမကျဖြစ်နေတာဥမာမဲတစ်ဖက်သားကိုကြည့်ပြီးတော့အလိုမကျဖြစ်တာလားအာယုန်နဲ့ပတ်သက်ပြီးအလိုမကျဖြစ်တာလားအာယုန်နဲ့ပတ်သက်လာပြီးအလိုမကျဖြစ်ပြီးပုဂ္ဂိုလ်မဟုတ်ဘူးဆိုလို့ရှင်တော့လေဆင်ញင်တို့တရားနဲ့ရှင်းထုတ်ပြရပုဂ္ဂိုလ်နဲ့ပတ်သက်လာပြီးအလိုမကျဖြစ်လာပြီးဆိုလို့ရှိရင်ကတော့အဲ့ဒီပုဂ္ဂိုလ်ရဲ့အဲ့ဒီပုဂ္ဂိုလ်ပေါ်မှာမေတ္တာပွားနိုင်အောင်ကြိုးစားရမှာဖြစ်တယ်။လူတွေဟာတယောက်တည်းနေကြတာမဟုတ်တော့အာယုန်နေနဲ့လည်းပေါင်းဆက်မိတယ်လူတွေနဲ့လည်းပေါင်းဆက်မိတယ်။သရှင်တော်ဝါတွေနဲ့လည်းပေါင်းဆက်မိတယ်သင်္ခါရတွေနဲ့လည်းပေါင်းဆက်မိတယ်ဆိုပါစို့ဖြစ်ပေါ်လာတဲ့အာယုန်တွေဟာကိုကြိုက်ချင်မှကြိုက်တယ်စဉ်းစားကြည့်လေနေပူရင်နေကိုလည်းဒေါသဖြစ်တယ်လေတိုက်ရင်လည်းလေကိုလည်းဒေါသဖြစ်တယ်လူကိုယ်တင်ဒေါသဖြစ်တာမဟုတ်ကိုမကြိုက်တဲ့စကားပြောတဲ့လူကိုမကြိုက်တဲ့အလုပ်ကိုလုပ်တဲ့လူကိုနဲ့မတည့်တဲ့လူပြောဆိုမစင်မပြေတဲ့ပုံကိုယ်တွေတွေ့ရင်လည်းဒေါသဖြစ်တယ်အဲ့ဒါလို့ဖြစ်လာလို့ရှိရင်ကိုတဏ္ဍမှာဒေါသဖြစ်နေပြီဆိုတာကိုသိလာလို့ရှင်လူပုဂ္ဂိုလ်ဖြစ်လို့ရှင်မေတ္တာပွားနိုင်အောင်ကြိုးစားပြီးတော့ရှင်နဲ့ကဒေါသကိုဖယ်ရှားအောင်မှာဖြစ်တယ်အဲ့တော့မေတ္တာပွားတယ်ဆိုတာကိုယ့်ရှင်နဲ့ကဒေါသကိုဖယ်ရှားဖို့ကြိုးစားခြင်းပဲဖြစ်တယ်မေတ္တာဘာဝိတ္တဘာဒေါသတ္တဘာဟာနာယရှင်နဲ့ကအမုန်းစိတ်ကိုပျောက်ဖို့အတွက်မေတ္တာကိုတည်ဆောက်ပါမေတ္တာကိုတိုးပွားအောင်လုပ်ပါလို့သူတို့ဆိုသောသောကနေ့ခင်မှာမေတ္တာပွားဖို့ဆိုတာသူကချမ်းသာခြင်းနဲ့လောဘနဲ့တွဲပြီးတော့ချမ်းသာခြင်းနဲ့အစဉ်ပြေခြင်းနဲ့ဒါကြောင့်မလို့ကိုယ်ကကိုယ်တိုင်းမေတ္တာမပွားဘဲနဲ့မေတ္တာပို့ပေးပါဆိုတာကိုပြောလို့ရှိကြတယ်လူတိုင်းလို့နော်တကယ်မေတ္တာဆိုတာကိုယ့်ရင်ထဲမှာဖြစ်အောင်လုပ်ရမယ့်အရာဖြစ်တယ်သူတစ်ပါးကကိုယ့်ကိုမေတ္တာထားဖို့ဆိုတာမျိုးဟာမျှော်လင့်ရမယ့်ကိစ္စမှမဟုတ်တာဒါသူ့အလုပ်ပဲကိုယ်လုပ်အဲ့တော့ကိုယ့်အလုပ်ကိုကိုယ်မလုပ်ခဲနဲ့သူများရဲ့ဆီကမေတ္တာတောင်းတနေတယ်ဆိုတာဒါတော့မဟုတ်သေးဘူးလို့ပြောမြတ်စွာဘုရားရဲ့အဆုံးအမတရားတော်နဲ့လွဲနေတယ်မြတ်စွာဘုရားရဲ့အဆုံးအမကကိုယ့်ရဲ့ပတ်ဝန်းကျင်မှာရှိတဲ့တသိသရဝါတွေပေါ်မှာဘယ်သရဝါဘယ်ပုဂ္ဂိုလ်ပေါ်မှာမုန်တိစိတ်မဖြစ်ရအောင်မေတ္တာတရားကိုတည်ဆောက်ဖို့ဟောတာသာဖြစ်တယ်မေတ္တာတရားကိုတည်ဆောက်အောင်လို့ခေါ်တာအဲ့ဒါကိုမေတ္တာပွားရမယ်နော်ကိုကပွားခံနေတာမဟုတ်ဘူးကိုရင်ထဲကအမုန်းတရားပြောက်အောင်ကျန်တဲ့ပုဂ္ဂိုလ်တွေပေါ်မှာမုန်းတဲ့ပုဂ္ဂိုလ်မရှိအောင်ရင်ထဲမှာမုန်းစိတ်ကုန်အောင်မေတ္တာပွားရမယ်လို့ဆိုအဲ့ဒါလို့အဒေါသဆိုရယ်မေတ္တာတရားပွားလိုက်ပြီဆိုရင်ကိုရင်ထဲကဒေါသလည်းစင်ကြယ်သွားတာပဲတန်ရှင်းသွားတာပဲအဲ့လိုတန်ရှင်းအောင်လုပ်ရမယ်လို့ဆိုလိုတယ်ပေါ့နော်
Now the Kua Kuyen and Lone Ma Amamadillo, do we need a new repeated? Mohazora, take Madida. Madida was a do we read a Pau Biora Rosa? Some yachet, Machana. A load of cool, loathing the lamb, loathing mula. Some yachet. Beyond the lamb, a beyond the mula, since I can't go to Nango, Pima Trapu. Era would do we need a look for it. Do we read any yamawe, yet need the ladders of Mohu? Loathing a name, loathing a Madiwu, Madire Kajaro. Mayune, some chatted the cool of Wellare, loathing now, loathing a lute in Lare, loathing Najaram, loathing mutine, era mohae that deve. A loy Mari would low light. Lola di Dajon. Lola de Chino Amadiu. A Jew portrait of Pietana de la Vie Suroma, Ara Moha the Maha, Bea Vivi, Pure Lady Zagar Leve, Guyu Gai Hapchit. Sagata Kumjo in Pietana de la Vie, no? Tigni came as a Bodhi Jama, no? Pure Lady Zagar no ma Pietana de Alita. Lola de Lodakubo Male, Ma Yuin in Pietlavi. Era moha chini da lo kore, no? Moha ri lomu ni lo tripsita. Eri lomu ni re moha ri u. Kuyene nalone ma, shindo omba nelo amlesu. Pinya ne te yama psite mo. Yasabiaga, apsiyo te kare hotara. Pinya bawi dava moha da bahanaya. Moha da. Do we read Moha, loathing an em, loathing up, building an em, building up, quetcha, madinello, mama, you, you know, see Moha, so red, Diago. Bahanaya, yen, alone, a pesha, pipoya, dre, pinya, quagwebia, theta, de, a deep pinya, but we never pissy, do bois on low up, ye, pissy, yame, do bois, yame, to the hot. Ero moha u phesha bu jaro lila yame laisa yame pinya u sinya yame donda yame moha ne nai dibya ne la re echa ta lo de ne da ma lo de mu ta pyo de ne da ma pyo de mu so ra ko ne ko pa wan chin ku myet chi me pya lila donda sin chin pi lo ati nyan ne ya la bi so yin moha ta phi phi yo ba la The other one, but the Lalushi, Mandaya, Kudu ne agudu, Quacha di lare, Dilae, Kudu a gonyu chana obire, Agudu a gon, Magonyu, Sienduka obire sura, Quaque biavia di lare, Pinya chilla lushi, Palua male, Bamaloha, Ude, Sashi, Ni di dwar. No, Kubuama, D. Tumia Pionu, you are a hof. Tumya Piolo Yora Movene, Kubwa Kubago, Tishi on Josa Atocha Ara. Erenu Josa Ato de Pinyago, Kodanama, Sinchet Lao Loam. Erenu Mohusin, Tumya Piora, Lilo Nime, Tumya Piora, Ube Yones, or Da Pinya Mahodo. Pinya Mahoye, Mohala, Pobiro Dotelam, Pobiro Ramula Mapit. Erajamo, Moha Piapoya de. Deya Nayare, Sabiri Pashuare, Dinyare, Jayare, Chuchon Sinyare, Reason. Begaza Vivi, a jaune, Ju Sinyin Dayam, Arab Dinya Pichinia Jaume. Jaun Ju Sinyin Da only be Dinja Muri Nitwayar. Erlu Dayan, the Pivi Mohasura, Yobat on my Pitabo. Deya Nalundine, the Saint Dinyo. The ดีดุบวาลาวจูซาเรตติกองลาวจูซาเรอ๋อตติกองลาวจูซาเรสุกะนิกขะมาสุมายด์ฟูลเนสสุบิรอนักงานญาติมาต้องมาเวดีลิจิงกังโกมะเตมณียะมะลุบมณียะสุบิลิจิงนี่จาละเอ้อกองจูชันนาโหยะเรสุราโหเล็ดฤอาภิญติศีลาจาลุลุจาละผิดไปจองอะลุลุถาโรสุรามายด์ฟูลเนสเรฮะตติโกเปียวละ เอริตติไม่ရှိရင်ปัญญาဆိုတာမဖြစ်ဘူးတဲ့တတိရှိမှဖြစ်နေတာဖြစ်တယ်။စာပေကျမ်းကမှာဘယ်လိုဆိုတော့ဆိုရင်နာဟိတတိဝီရိတာပညာနာမအဋ္ဌိလောကမှာတဲ့တတိကင်းတဲ့ပညာဆိုတာမရှိဘူးတဲ့
Tadishima Pinya Surapside, Tabu Kukuku, Miran Tadi Tani Jinha, Dipinya to the Chinatown. Or they are to the Surale Kuku, the Ritani Jinapside. Kuna Kusi Tema, Sita Nubadana, Lusue Tema, no? Nasiha, nobody in it, Chimyadala, daughter in it, Dwemyanidala, Mohar in it, Dwemyadala. Hello, Lova Doda Sura, Guyenema, Mepsin Nira Mohdo, Majamaja La Dwera Sura Tinsharago. Go a woman, choose your own putter at Wokaliha, Mira Nuanira Mohu, Nuanira, and ye jihab, ye mega lara, Chitipo. Told you, say tear, Levy, Lova, Mepsin Nira Mohdi Dreja, Lova, John Dice, my baller up to Ta, and ye jee the Kulu, my am up to it. Doda Surale. อายุนึกๆเนี่ยปฏิบัติลาพี่တော့อะเต็นเต็นနှလုံးမသွင်းတတ်လို့ทောသဖြစ်เสียอายุเนี่ยတွေးတဲ့အခါမှာทောသဖြစ်လာဒါလည်းစိတ်ရဲ့အညစ်အကြေးလို့ခေါ်တာမောဟဆိုတာဆင်ញံသုံးသက်ရမယ်အချိန်မှာဆင်ញံသုံးသက်နိုင်စွာမရှိဘူးဆုံးဖြတ်နိုင်စွာမရှိဘူးဆိုတဲ့အခါမှာမောဟဆိုတာဝင်လာတာဖြစ်တယ်အဲ့တော့မောဟဆိုတာလေအပြင်ကလာတဲ့ရောက်လာတဲ့အရာသာလင်းဖြစ်တယ် ลุยะคณะกุมายောက်ละเดอญิจีริหาเปมะกะณีบีโกยောက်ละราดาဖြစ်တယ်ထို့တူပဲစိတ်ရဲ့အညစ်အကြေးတွေဟာလည်းပဲယမယံခပေါ်လာတာတွေဖြစ်လို့အဲ့ဒါတွေကိုရှင်းပြထားခဲ့ကမ္မထန်တရားအထုတ်ခြင်းပဲလို့ဒီလိုဆိုတာပေါ့เนาะအဲ့တော့ကမ္မထန်အထုတ်ခြင်းရဲ့အဓိပ္ပာယ်ကအဲ့ဒါမရှင်းမဲနဲ့ဒါတွေကိုပြန်ပြီးတော့ဟိုလက်ရခေါ်နေတဲ့အကျင့်မျိုးတွေဟာလည်းရှိသေးတယ်လက်ရခေါ်ပြီး อ่าเป็นนานๆไอ้ไทนๆเนี่ยงาลุลุชีเด้ล่ะสว่าเอ้อโหไม่ก้าวเนี่ยสิทธิ์ดิอยู่เปลี่ยนพี่แล้วขอต้วนนี่ล่ะเนี่ยตุตุเว้ยเอ้อกูเย็นเนี่ยณะลงเนี่ยมาเอ้อกูมามานาฤทธิ์ဖြစ်တယ်เอ้อหลุဖြစ်ล่ะรู้ရှင်ด่าเตย่าไม่ห่อတော့เตย่าเนี่ยสั่นจิ๋มแม้อัตตมะฤทธิ์ဝင်နေတာပဲဒီလိုပဲဖြစ်มาเอ้อเจ้าหมู่ တကယ်သူတော်စင်သူတော်မြတ်မှာစိတ်ရဲ့အညစ်အကြေးတွေဆိုတာကိုရှုစွာသိရအခုပြောခဲ့တဲ့လောဘဆိုတာစိတ်ရဲ့အညစ်အကြေးဒေါသဆိုတာစိတ်ရဲ့အညစ်အကြေးမောဟဆိုတာစိတ်ရဲ့အညစ်အကြေးအဲ့ဒီရဲ့စိတ်ရဲ့အညစ်အကြေးတွေကိုဖယ်ရှားအနိုင်အောင်ကြိုးစားအထောက်အကူအဲ့ဒါလို့စိတ်ရဲ့အညစ်အကြေးတွေကိုလုံးဝဖယ်ရှားလိုက်နိုင်ပြီဆိုလို့ရှိရင်ကိုယ်စိတ်လေးဟာဖြူစင်တန်ရှင်းနေတဲ့စိတ်က
အမြဲတမ်းဆွဲနေတာမဟုတ်ဘူးသို့တော့အချိန်များစွာပုထုဇဉ်နေမှာတော့အညစ်အကြေးကဆွဲမြတ်တာဆွဲတာပို့ပြီးတော့များလာတော့အလေးအကျင့်ကြီးလိုဖြစ်လာအဲ့တော့မြတ်စွာဘုရားရဲ့အဆုံးအမကိုရတဲ့အခါမှာကိုယ်ရင်နဲ့နှလုံးထဲမှာဆွဲနေတဲ့လောဘအညစ်အကြေးကိုအလောဘနဲ့ဖယ်ရှားရမယ်ဆွဲနေတဲ့ဒေါသအငြိအကြေးကိုမေတ္တာဆိုတဲ့အရောဒါနဲ့ဖယ်ရှားရမယ်ဆွဲနေတဲ့မောဟဆိုတဲ့အငြိအကြေးကိုအမောဟဆိုတာနဲ့ဖယ်ရှားတာအဲ့ဒါကိုဇာကရိယာနုယောဂနုနုကြာကြာကြိုးစားခြင်းဆိုတဲ့အဓိပ္ပာယ်ရတယ်ပေါ့အဲ့ဒါကိုပဲကမ္မထာအထုတ်ခြင်းလို့သူတို့ပြောတာအဲ့တော့ကမ္မထာအထုတ်တာရဲ့အနှစ်သာရကကိုယ်စိတ်လေးကိုဒီတိုင်းပြစ်မထားပဲနဲ့တတိနဲ့ပညာနဲ့ထိန်းချုပ်ပြီးစိတ်ထဲမှာဆွဲကပ်နေတဲ့အငြိအကြေးတွေကိုဆေးကြောတန့်စင်မှုပြုလုပ်ခြင်းပဲဖြစ်တယ်။နော်ဆေးကြောတန့်စင်တာဆေးကြောတန့်စင်တဲ့အလုပ်ကိုလုပ်တာပဲဖြစ်တယ်။အဲလိုဆေးကြောတန့်စင်တဲ့အလုပ်ကိုလုပ်လိုက်လို့စိတ်လေးကလုံးဝဖြူစင်သွားပြီ။အငြိအကြေးတွေဟာထပ်ပြီးတော့မကတ်တော့ဘူးဆိုရင်ဒါစိတ်ကိုအောင်းနိုင်သူဖြစ်သွားပြီပေါ့။အဲ့ဒီကြရင်စိတ်ဟာကိုယ့်ရဲ့ဆန္ဒအတိုင်းကိုထားတဲ့နေရာနေတယ်ဥပမာမဲ့လူတွေရဲ့မျက်မျက်နှိုးနှိုးရှာဖွေစုဆောင်နေကြတဲ့ရွှေဆိုတဲ့တတုတစ်ခုအကြည့်အဲ့ဒီရွှေဆိုတဲ့တတုမှာမလိုလားတဲ့တခြားရောပါနေတဲ့တတုတွေကိုတတ်ဆင်မှုရွှေကိုနားလဲတဲ့ပရိဆရာတွေကရွှေထဲမှာပါတဲ့အညစ်အကြေးတွေကိုမိဘူးပေးလိုက်အေးပေးလိုက်နဲ့တတ်ဆင်ပြီးတော့ပေးကြတယ်နောက်ဆုံးမှာရွှေစင်ဆိုတာဖြစ်သွားတယ်။အညစ်အကြေးတွေကိုထုတ်လိုက်တော့မှရွှေဟာတန့်ရှင်းစင်ကြယ်သွားပြီးတော့ရွှေစင်ရွှေနှစ်ကိုရတယ်ပေါ့။အဲ့ဒီလိုရွှေအနှစ်ဖြစ်ပြီးဆိုတဲ့အခါမှာလူတွေရဲ့မျက်မျက်နှိုးနှိုးပန်းစင်ကြတဲ့ဒီ
ရနာပစ္စည်းဖြစ်ပြောင်းလဲပြီးတော့ဝိစဉ္ညာတာဖြစ်သွားတယ်ပေါ့အဲ့ဒါလိုပဲလူရဲ့စိတ်ဟာအငြိကြီးတွေယောနိမယ်ဆိုရင်ကျွတ်ဆက်တယ်ထားတဲ့နေရာမနေဘူးစိတ်မလောဘဟာစဉ်းစားကြည့်လောကလူတွေဟာဂုဏ်သိက္ခာကြတာလောဘကြောင့်ကြတာဒေါသကြောင့်ဂုဏ်သိက္ခာတွေကြတယ် โมหะจองกุณฑิกขาฤจาเลยโลภจี้ภีสวยลูกจี้ลูกกองเตี่ยวหาโลภก็ไม่ทิ้งไหนมุสวยกุณฑิกขาจาวะกะนี้ขึ้นมาတော့อกติไล่ซ้ํามุเนี่ยอเยอยู่ขันหาเนี่ยถ้าตั้วไปปอไอ้หลุอเยอยู่ขันหาดิဖြစ်สิอเยอยู่ไม่ขันหาดิဖြစ်สิลูกจี้ลูกกองဖြစ်ပြီးတော့โลภก็ไม่ทิ้งไหนหลุไม่ต้องโลภเนี่ย တမယာပစ္စည်းသုံးဖို့နိုင်ငံပစ္စည်းကိုသုံးဆွဲမိပြီဆိုလို့ရှင်တိခါကြသွားပြီလေဂုံတိခါမရှိတော့ဘူးเนาะဂုံတိခါမရှိတော့ဒါထင်ရှားတာအဲ့ဒါလို့ဂုံတိခါတွေကြဆင်းသွားတယ်အဲ့တော့ဂုံတိခါကိုကြဆင်းစေတာဘယ်သူလဲလို့မေးလိုက်မြင်ဆိုရင်လောဘပဲအလောဘကဂုံတိခါကိုကြဆင်းစေတယ်ဆိုတာရှိမရှိဘူးမရှိဘူးလူတွေတန်းနေဆိုတာဂုံတိခါတက်တယ် ရရောတယ်ဂျင်ဒရစီတီဒီဘုဂဝါဖြင့်မတမရရောတယ်ကုညီတယ်ပေးကန့်တတ်တယ်ဆိုတာဂုံသိက္ခာပဲ။ဟောဂုံသိက္ခာတက်လာ။အဲ့ဒီစိတ်ရဲ့အငြိအကျေးမှန်သမျှဂုံသိက္ခာကိုကြာဆင်းစေတယ်။အေးဒေါသဖြစ်လာလို့မထိမ့်သိမ့်ဘူးဒေါသအလျောက်စကားတွေမမယွင်းနေပြောမိတယ်။ ထောသားကိုမထိုင်နိုင်လို့လှုပ်တစ်ခုလုံးမိတယ်ဆိုရင်အရှက်တကွဲအကျိုးနဲ့ဒီကိစ္စမျိုးတွေဖြစ်လာတယ်။နောက်ဆုံးကျတော့အရှက်တကွဲအကျိုးနဲ့တွေမကဘူး။ဒီရဆုံးမှုကျွလွန်တဲ့အနေထားတစ်ခုထီအောင်ရောက်သွားပြီးတော့လူဟာဆင်းရဲဒုက္ခမျိုးစုံနဲ့ကြုံကြတာဒါလူလောကမှာမကြားခြင်းဆုံးပဲ။အဲ့ဒါထောသားကထောသားဆိုတဲ့အငြိအကျေးဟာရှင်ထဲမှာဝင်ရောက်လာတဲ့အတွက်ကြောင့်စိတ်တက်က မကောင်းတာတွေကိုဖန်တီးပစ်လိုက်တာပဲဖြစ်တယ်ပေါ့တောသားဟာလည်လူရဲ့ကုန်သိခါကိုကြာဆင်းစေတယ်ပေါ့မောဟရှိလာပြီဆိုလို့ရှိရင်လည်းမပြောတင်တာတွေပြောမိသွားတယ်မလုံးတင်တာတွေလုံးမိသွားတယ်လူကြားထဲမှာရှက်ဖွဲအရာတွေဖြစ်လာတယ်ခဏခေတ်ဆိုရင်ပို့ဆိုးတယ်ပေါ့နော်ဘာလို့လဲဆိုတော့ဆိုရှယ်မီဒီယာတွေကအခုပြောလိုက်တော့ကြာကြာကုန်တာအကုန် မမကန်ကမမယွင်းတခုလှုပ်လိုက်ပြီဆိုရင်ချက်ချင်းသိကုန်ကြအဲ့ဒါလိုသိခါကြပွဲရတွေဟာလင်းလင်းမြန်မြန်ဒီလောဘဒေါသမောဟဆိုတာတွေကတွန်းပို့နိုင်တာတွေဖြစ်တယ်ပေါ့ဒါကြောင့်မို့လောဘဒေါသမောဟဆိုတဲ့စိတ်ရဲ့အငြိအကျေးတွေကောင်းကျိုးမပေးဘူးလူရဲ့ဂုဏ်သိက္ခာတွေကိုစုံစုံမြုပ်သွားစေတယ်သိခါကြစေတယ်ဆိုတာကိုလည်းအမှန်တမ်းထင်ရှားတယ်ပေါ့ အေးလောကမှာလူတော်လူကောင်းလို့ပြောရတဲ့ပုဂ္ဂိုလ်တွေဟာဒီတစ်ဖက်သားကိုကူညီတယ်ရဲရောတယ်တစ်ဖက်သားပေါ်မှာမေတ္တာထားတယ်အကျဉ်းစားစိတ်တွေရှိတယ်အသိပညာအတတ်ပညာနဲ့တစ်ဖက်သားကိုကူညီဆောင်ပါတယ်မှန်ကန်တဲ့လမ်းတွေကိုညွှန်ပြတယ်ဆိုဆုံးပါတယ်တုံသင်ပေးတယ်ဆိုတာတွေဟာလူလောကမှာဂုဏ်သိက္ခာကိုတက်လာစေတဲ့အရာတွေပဲဖြစ်တယ်ပေါ့အဲ့ဒါကြောင့်မို့ ကုသိုလ်နဲ့အကုသိုလ်စိတ်ရဲ့အငြိအကျေးတွေကိုဆိုင်ရာဆိုင်ရာအစွမ်းထက်တဲ့ဖြည့်စေးတွေနဲ့ဆေးကြောတန့်စင်ပေးရမှာဖြစ်တယ်အဲ့ဒါလို့ဆေးကြောတန့်စင်ပေးလို့အငြိအကျေးကင်းစင်သွားတဲ့စိတ်ကသာလင်းရွှေစင်ရွှေနစ်လို့တံမိုးတွေဖြစ်လာတာဖြစ်တယ်တံမိုးတွေတက်လာမှာဖြစ်တယ်အဲ့ဒါလို့တံမိုးတက်လာတဲ့ပုဂ္ဂိုလ်တွေဟာတကယ်ကို ကိရိတာအငြိအကျေးလုံးဝကင်းသွားပြီဆိုရင်တကယ်ယဟန္တာပုဂ္ဂိုလ်စိတ်ကိုအောင်းနိုင်သူဆိုတာဖြစ်သွားတယ်စိတ်ကိုအစိုးရသွားပြီအဲ့ဒီစိတ်ကိုအစိုးရသွားတဲ့ပုဂ္ဂိုလ်တယောက်ဟာကိုယ်စိတ်ဟာကိုထားတဲ့အတိုင်းပဲနေသွားတယ်ကိုယ်စိတ်ထဲမှာမကောင်းတာတွေဝင်ပူးလို့လည်းမရတော့ဘူးစိတ်ဟာထာဝရစင်ကြယ်ဖြူစင်ပြီးတော့နေတယ်အဲ့တော့ထာဝရဖြူစင်နေတယ်ဆိုတဲ့ပုဂ္ဂိုလ်တယောက်
tukati pati kengha. Yasabhya. Kusayile tansin, sinjela vi surushin. Akaungu ve miyoliyame.
Pari kau no sui. Tu piao de mian su de mian ile kau me, lo de mian ile kau me. Piao ra su ra kau ni dua jang. Namu wa si de yin ne namu wa dua kau me. Suwa su yan na pse doa yin, yan na bu gu yin namu wa su ra ne pan bo. Tambra yi ka lu tau ne de ka de li ne pan go. No. Yan na bu gu yin. Namu wa lu tau me su yin ne tau lu yan na ne lu. Sabi jang a ma. Di Tambra ika neiban nu tiru tau na miu tambra ika sore tau bari teta neiban nu bari teta neiban ngu kwe piore kama tau bari teta neiban nga teta dam mika neiban nyema bu ama yare neiban a nu bari teta neiban sora tambra ika neiban tambra ika neiban sora tedi icha me tiru solore bo no tedi icha me amboa ero lala kau ni ha Sip shu sen ne pukuri dwe ta la la kong sura shi de sip ma shu sen mu sen la la kong sura ma shi nai mu sura ko ma ta cha ya ma shi de ta cha mu po yi ru de ri yi ri ji di ko ko piu bien chen de nya ya ma ro ko sai li ta shi de ko sai ko ta nai de ya nai ao chen chao nai lu shin tu ro sen tu ro mya shi de Aswangu, seiku, aunai nuavi sulusino, yana boku, pshite sura, erilu, kamara, ayum shen tende nye, tadi tamse nyane tende nye sura, seiku tende muri miosu ne, tende sosho toa jama pshite, erilu tende sosho toa nai madale, tani yare ma jundu yare, sinye do kari gale, lumyau ma pshibi, tani yau gal lumyau bi, tawara nyenda sura, neibangule, Seiko tende nai nuri tali neiban sure nyeina ko yashi nai na pshido jau ko yiru diri ha yaso yaye souma te yaro dai ko seiko ko tende sosho nai o josa ato nai nya wasi ko ndari meda puyao tando am yaswa Piyang kwa, chanda javasi, tadwa miyaswa. Piyang kwa, chanda javasi, middayi chan, dongap chan, minjan javasi. Vidayi jang, tongap shang, ninyan javasi, teshi jamma, sichanna, luya sanap jivasi, teshi jamma, sichanna, Luya sanda bivasi. Dhammo de dham biwe dwa na vidha tavi dhammu hedda. Asara mara ti di bhavo neva nan yandu taro. Dhammo de dham lova do da moa se do kim yau chi e te a se go. Biwe dwa vanta shen bhya tau jaya na jaya gondo jau. Vidanta vipusanya naukineta sayadau hudamyarodhi Tamuhata pencha vedvin yemetina gaito Kinsen lwimpyao bimeyao aung bepshao akoni Hondu sinsimadvi pshichavase gondari Asaramara ojen le kwa najen le kinti jen le shenthato Titipao kineta upukhati kinyaya asipshipitato Nibbana Nibbana Hukho Ibyurodho Tharavodhya Chikhen Saikang Vinyya Turozen Miyadodhi Siyandu Parami Sinsen Miyane Miyue Malin Pongti Sayyavdo Muja Vase Gondadhi
Ini ya, jemba bilu ado, nama ni dekhu, tiennya, tu dama dabin dia awen ni selingui, tu ramu kesa miahu, sanggup cayen pibare. Siapa piaji teh, asal soalu rana yang tu, siapa piaji kapiya karga api, uang tima, sanggup pibaya, tiza zwa, panjai balik miah. Jadinya dia lucunya pihak bawah tu yang umi ni pakai ni ulamie, mungkin ni doyan nu, aku umi dan umi suruh aku itu juga, jangan itu aku emak mian aku muda ga, doa na mida suruh ga, cara pihak itu tengah ni, cara pihak itu mah buat apa? American dollar datang, cara pihak itu datang tu American naikan, Pennsylvania pihne. Patlihan Yoshi, di sana na, di masa na tu, luangui American dollar datang, susu bau, tengah ni American dollar datang tu ah, luaran biar pihbare. Selebih cara biaya nawa gama luang wepet, tong deng caw dana, singkubu dolar diaru a, midazu mian kosa, una na joma luang biaya pebare. ชาวพิยาอีที่ท่องท่าโตอเมริกันนั่งเงินปันซาเวเนียบีเน่ปัตติลิฮามิโอชิที่สานันนาดมาสันดาด้วยลูรองเวลีดิ้งชาวตอนนี้ซิงูดอลลาร์เตียรูอาที่ด้าดูมีอากูซาอูนันนาโจมาลูแซมเปียพิบาร์เอ Yang kami ini utai so kami di rasui ta so tuan demi neneyu ne uye bidadruga tema buka luaran ini nanti sekali luaran biar pihbare. Yang kami ini utarain dan nunuhi bidadruma dama buka luaran ini tadi Taiwan nangan ini utono bidadruma dama buka luaran ini tadi Sang Tito ma yogi dada lawen sui ini sangat ni pih mui ni luar dama buka luaran ini tadi je Amerika nangan desa nana dama sana dua miba napa utai dayu ungu ini mana ma bidadruma Alurong we tetehnya, kalau tu bila napa aji tuh, do tui angchan layu ama, sama buka alurong we ngadang je, mula deh dokelin we temi, mac tiri ke tu, mac suka sami dalurama alurong we ngadang je, utole mi dalurama alurong we tetehnya. Mungkin ni tu rumah tinggi doa mahu utai thale, awang dah tanah biu, yogi miama, rumah buka luaran we, tetapi ngah tau jenye, amia kamu, pangsu luaran we, rumah buka luaran we ngah tinggi jadu a,
Aung Dadana Vyu Yogi Miyama Amya Koza Luran Piyan Phyabare. เจ้าเสียนเสียรพยาทีนี้เนี่ยดูนายยาบาดอกางมุกุโตสุดรุ่ดด้วยตรงเสด็จพระองค์จินเลยจ้ากงโตดูนับยามาเวเนียตัดดาวาบ้านหนูอาคู่ตัวเอ็มยาโคดียาชิจ้าเสียลุงอาฮีเซตต้นชาเวียมาลุจ้าดีพิบายุยฮีเซชาเตียโคชาชิมิโนมุบายันชิโรสุอุคายุยยูติจวาเลียวท้าอับบาดีพยาอาลุนสุจามะเซนพยา เสียงพยาเสียงพยาธรรมะอติญญ์ธรรมะอติญญ์ยาชิมาตาเลียยาชิมาตาเลียนิพพานชนะกูนิพพานชนะกูเยบอบอยู่ในบาดอเจ้าเยบอบอยู่ในบาดอเจ้าธรรมะอติญญ์ธรรมะอติญญ์ยาชิเจียงยาชิเจียงสีตัญญาเลีย ธรรมะตะเบียนธรรมะตะเบียนชินจิมปาชินจิมปายุโลจายุยยุโลจายุยธรรมดาดานาธรรมดาดานาธรรมดาดานาเตยาลุโรโกเตยาลุโรโกเปลุจาวาโกอิเปลุจาวาโกอิเตยาโรมยะโกเตยาโรมยะโกโยติลิเมสวายุติลิเมสวามัมมะตา มัมมาตาตาอายุทาเลอายุทาเลนาจาจาวาโกอินาจาจาวาโกอิยารมยะโกยารมยะโกอัตตะวะวุฒุอัตตะปะวุฒุสุสุโรภิญสุสุโรภิญปุโสจาวาโกอิปุโสจาวาโกอิยะนิยะคุยะนิยะคุอาทุปิโลจายะโตอาทุปิโลจายะโตเตยาโหยะจิน ธรรมะดีตนาธรรมะดีตนาเตยานายะจินเตยานายะจินธรรมะตวนาธรรมะตวนาเตยาโดโกเตยาโดโกปิลุยะจินปิลุยะจินธรรมะดานาธรรมะดานาเตยาโดโกเตยาโดโกปุโสยะจินปุโสยะจินธรรมะปูชาธรรมะปูชากุตุสีรณากุตุสี ชาวยาดุดีชาวยาดุดีโลกะขะเตโลกะขะเตโชเนยามะโชเนยามะยะนิบันอิยะนิบันอิอะจองทอบังอะจองทอบังชิบาสีตาชิบาสีตาสิพยาสิพยาอีกามุอีอีกามุอีอะโพภากะโกอะโพภากะโกอะมิอะภาอะมิอะภาอะโพอะภา ธรรมะมาสัยยะธรรมะมาสัยยะวาดูกวาดาวาดูกวาดาคุณเนปยมาคุณเนปยมาตัดวามยาดูอาตัดวามยาดูอามยามยามยาเวงะวาโกอีเวงะวาโกอีกุตุอมยากุตุอมยาโอสียะจะกงดีพิเวโอสียะจะกงดีพิเวโอสิเนปยาโอสิเนปยาชันต ชันตาจะดีชันตาจะดีจะบาสีกงตรีนิจาบาสีกงตรีอาลูยาจะอเมียอเมียอเมียยุรามุจาบาคุณลอตาตุตาตุตาตุอาลูจะจะตเมียอเมียอเมีย อเมียยุรามุจาวาคุณโลตาตุตาตุตาตุอาโลจาจาตะเมียอเมียอเมียอเมียยุรามุจาวาคุณโลตาตุตาตุตาตุ